မင်္ဂလာပါရှင်2024ခုနှစ်ဇွန်လ3ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရွာသွင်းခဲ့တဲ့မှတ်သားဖွယ်ရာမွေးရည်ချိန်များမှာပေါင်မြို့နဲ့ကြိုင်မြို့တို့မှာ 3.4 လက်မစီဖန်အံမြို့မှာ 3.6 လက်မကြောက်ဖြူမြို့မှာ 3.11 လက်မမိုးညင်းမြို့မှာ 2.61 လက်မမူးတုံမြို့မှာ 2.84 လက်မကျုံပြိုမြို့မှာ 2.86 လက်မဟင်းသရမြို့မှာ 2.65 လက်မလေးမျက်နှာမြို့မှာ 2.639 လက်မတထုံမြို့မှာ 2.18 လက်မမန်အောင်မြို့မှာ 2.13 လက်မနဲ့မြင်းချံမြို့မှာ 2.39 လက်မတို့တိုက်ထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအိခွဲအချိန်မူလဝတာဂျိုရူမာဖမ်းယူရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်အစ်တမတင်ထူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေလျားရာနေရာတစ်လျှောက်မှာမိုးရွာသွင်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်း၊မိုးထစ်ချုံခြင်း၊မိုးကြိုးပြစ်ခြင်း၊လျက်စီးလက်ခြင်းနဲ့မိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်အစ်တမတည်တူထက်နေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြဒေဖီအတူမြင်းများပုံစံအရမြမကံရံတလျှောက်တို့မှာမိုးတုံလေးအားအစ်တမအားကောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အခြေအနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေးအားတင်းတင်းမာအားကောင်းနေပါတယ်မြမပင်လယ်ပြင်မှာမြဝကျွန်းမော်မုတ်တမကွေမွန်တနင်္သာရီကမ်းရိုးတန်းတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရန်မိုးသက်လေးပြင်များကြောက်ရောက်ပြီးလှိုင်းတင်းတင်းမာလှိုင်းကြည့်နိုင်ပါတယ်မိုးသက်လေးပြင်ကြစဉ်ရေပြင်းမြေပြင်လျာတနအီကိုမိုင်30မှ35မိုင်ထိတိုက်ခိုက်နိုင်ပါတယ်ကြံမြမပင်လယ်ပြင်မှာလှိုင်းတင်းတင်းရှိပါမယ်လှိုင်းမြင့်မှာမြဝကျွမောမௌဒမကွေမွန်တင်းသာရီကမ်းရိုးတန်းရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်နဲ့ရခိုင်ကမ်းရိုးတန်းတစ်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေခန့်ရှိနိုင်ပါတယ်မနက်ဖြန်မနက်အထိခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာနေရာကွက်ကြားစကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျကချင်ပြည်နယ်မန္တလေးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်နဲ့ရခိုင်ပြည်နယ်နေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးမွန်ပြည်နယ်မှာဒေသအလိုက်နဲ့ရခိုင်ပြည်နယ်နေပြည်တော်ရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာနေရာကွက်ရေးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒအခမ်းအနှံများကိုတင်ပြပါမယ်ရှင်
နေပြီးတော့နဲ့အနီးတဝိုက်အတွက်မနေ့ပြန်မနေ့အထိမိုးလေဝသချင်းဒီခမန်းချက်မှာမိုးတစ်ချိန်တစ်ချိန်ထိချုံရောက်ပါမယ်။အမြင့်ဆုံးမူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့အနီးတဝိုက်အတွက်မနေ့ပြန်မနေ့အထိမိုးလေဝသချင်းဒီခမန်းချက်မှာလည်းမိုးတစ်ချိန်တစ်ချိန်ထိချုံရောက်ပါမယ်။အမြင့်ဆုံးမူချိန်မှာလည်း32ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမူချိန်မှာလည်း25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့အနီးတဝိုက်အတွက်မနေ့ပြန်မနေ့အထိမိုးလေဝသချင်းဒီခမန်းချက်မှာနေရာကွက်ကြားမိုးထိချုံရောက်ပါမယ်။အမြင့်ဆုံးမူချိန်မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးဆက်လက်ပူနေပါမယ်။ခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။